Emergency call and call
ကျွန်တော်တို့ပြောတယ်ကောင်းဘူးတဲ့လုံးဝကြောင်းထွက်ကမယ်ပေါ့နော်အဲဆိုတော့ကြောင်းထွက်လိုက်တယ်ကြောင်းထွက်ပြီးတော့သူတို့တမ်းမှန်ထက်ရိုက်တယ်မကြဘူးတမ်းမှန်ထက်ရတော့သူတို့ပြောတယ်အဆုတ်တစ်ချမ်းငါတယ်မမြင်မမြင်ရတော့ဘူးတဲ့အဲ့အဲ့ဆိုရမ်းပါပေါ့နော်ပြောင်းနေတယ်ပေါ့နော်ဒီအချွဲတွေကကွယ်နေတော့အရန်ကအမ်မတီးမခံရတော့မူတာပေါ့နော်မူပြီးတော့အဲ့ဒါအဖေကိုအဖေနဲ့လည်းပေါ
ချင်တယ်လို့ဒါပေမဲ့တတိမဒီဒီ TV ပြဿနာနဲ့ဘယ်လိုလုံးကမလဲဆိုတော့အဖေကတင်မလားခုနတမီးတို့ဆိုရတဲ့ချင်းလိုပဲတင်မလား Nothing is impossible with God ပေါ့နော်အဲ့ဒါအဖေကယုံကြည်ခြင်းရှိရင်ဘုရားသခင်ကအမြဲတမ်း 100% ပေါ့နော်တမီးတို့စုတောင်းလို့ရှိရင်ယုံကြည်ခြင်းအပြည့်ရှိရဆိုပေးနိုင်တယ်ပေါ့နော်အဲ့ဒါတမီးကငယ်တော့စိတ်ထဲမှာထင်တာကအဖေကအဝေးမှာနေနေတော့ဟိုစူတောင်းခွင့်တင်မအလုံးမလုံးနိုင်ဘူးလို့ထင်တာအဲ့မှာအဖေကတမီးကအရန်ဟိုဘယ်ပြောမလဲအဖေလည်းတတိယရပြောအဖေလည်းအနားမှာရှိစေခြင်းနဲ့စူတောင်းပေးဖို့ပေါ့နော်အဲ့ဒါအဖေကယုံကြည်ခြင်းအပြည့်နဲ့တမီးကိုဖြစ်နိုင်တယ်တကယ်တော့ဟိုဆရာဝန်ကပြောတယ်တမီးကိုအမေကတော့မပြောမလေးရှားရောက်မှသူကပြောပြတယ်ဘယ်လိုဖြစ်လဲဆိုတော့ဆရာဝန်ကအမေတမီးအမေနဲ့တမီးရဲ့အတော် personally ပြောတယ်တမီးကိုမပြောဘူးအတဖြည်းဖြည်းနဲ့အသက်မရှူနိုင်မင်းနဲ့တဖြည်းဖြည်းနဲ့ချင်းနေဆိုဝေးကြီးကြဆိုတော့ဆရာဝန်ကတမီးရဲ့ health ကိုဆိုပြီးဆစ်လိုက်တော့တမီးရဲ့ဒီနေပေါ်လာဆိုဟိုအသက်ရှင်လို့က 50-50 ဖြစ်နေတယ်တဲ့ဘို့ဆိုတော့အချင်းတွေလုံးဝမကောင်းဘူးတဲ့အစားလည်းမစားနိုင်ဘူးဘာမှလည်းမတည်မှာမတောင်းနိုင်မစားနိုင်ဆိုတော့အဲ့ဒါဆရာဝန်ကပြောတယ်သူတို့ကြိုးစားပြအောင်ကြိုးစားပါမယ်ဒါပေမဲ့တော့အခုပေါ့နော် 50-50 ဖြစ်နေတော့သူတို့ဟိုဘယ်လိုပြောမလဲဒီ result ကတိတ်မတည်ကြဘူးဆိုတော့အဲ့ဒါအမေကအရန်စိတ်မကောင်းဖြစ်တော့သူသူတမီးမပြောဘူးဆိုတော့ကိုကကိုရဲ့အရန်ကြောက်နေတော့တမီးပို့ပြီးတော့ဟိုစိတ်ထိခိုက်မှဆိုလို့ဆိုအမေကမပြောဘဲနဲ့နေနေအဲ့ဒါအဖေတော့ပြောရတာအဖေကတိတယ်တမီးကလည်းတော့မပြောတော့ဒါပေမဲ့ဒီယုံကြည်ခြင်းအဖေနဲ့မျိုးဆူတောင်းပေးတယ်ဖုန်းထဲမှာတခါလည်းတမီးကမျက်စိမိတ်တဲ့မျက်စိမိတ်ပြီးတော့ပြန်လာဖျားသခင်ကိုပြန်လာကိုယ်မှရှိရအဖြစ်တွေကိုအကုန်လုံးတောင်းတော်ဝင်ချပြီးတော့ဒီမှာဒီယုံကြည်ခြင်းအပြည့်ဝနဲ့ဆူတောင်းမှဆိုတမီးရအောင်ဆူတောင်းတယ်ပြီးတော့အဲခဏခဏတမီးEvery day and night ပေါ်တော့ suit down တဲ့ဒူထောက်ပြီးတော့အကြိုက်ပဲမိတက် suit down တာဒီတနားကြီးလောက်ပေါ်တော့မိခါလေးတယောက်တည်းဖျားသခင် suit down တာအဲ့မှာမကြဘူး now ဘယ်ပြောမလဲ now တလားလဲကြာတော့ဆရာမတော်ပြတော့ဆရာကတမ်းမှန်ရိုက်မယ်ထပ်ပြီးတော့ဆိုတော့အဲ့ဒါသူများပေါ်တော့ okay ဆိုတော့အဲ့ဒါသူထပ်ရတယ်ထပ်တော့ result ကအရန်ဟိုဆရာအော်ရတယ်ပေါ့နော်တော်တော်အော်စရာပဲအခုအစ်ဖော်နာဆူအဆုတ်ကားတဲ့နည်းနည်းလေးမဟုတ်ဘူးတော်တော်လေးကိုပြန်ပေါ်လာတယ်ပေါ့နော်တချမ်းဒီအဆူချွဲတွေပဲပြောက်သွားတာမသိဘူးတဲ့အာသူတို့ပြန်တမီးအဲ့တင်းကြတော့တော်တော်လေးတော့ပါဖြစ်တာပေါ့နော်ဟိုဝမ်းတာလည်းဒါပေမဲ့တင်လာဟိုဘယ်ပြောမလဲ 100% ပြောက်သွားတာတော့မဟုတ်တော်တော်လေးတော့ပါဖြစ်သွားတာပေါ့နော်အဲ့ဒါအဖေကပြောတယ်ထပ်ပြီးတော့တင်လာယုံကြည်ခြင်းအပြည့်အဝနဲ့ဆူတောင်းပါဆိုတော့တမီးရဲ့ရေးကြစားနေပေါ့နော်ဖျားသခင်ကိုတမီးနှလုံးသားကိုတမီးနှလုံးသားအပြည့်ဝမှာစူတောင်းတဲ့ချိန်မှာနောက်လည်းရဆရာမတို့အမေကိုဖုန်းခေါ်တယ်ဖုန်းခေါ်တော့ပေါ့နော်အင်းတော့ဝမ်းသာတော့တဲ့နဲ့တမီးကပေါ့နော်ဒီခု TV ပို့သွားတဲ့ impossible တို့လည်းလုံးဝမယုံဘူးတဲ့သူတို့ဘယ်ဆင်းနေလဲဘယ်လိုပြောက်သွားမှမသိဘူးပေါ့နော်အဲ့ဒါယေရှုတော်အကြောင်းပေါ့နော်တမီးထွက်လာကန်ဒီမှာပဲတကယ်တနှစ်ဆောင်အောင်မဲ့ချိန်မှာမဆောင်ရဘဲနဲ့ဖျားသခင်ကတမီးကိုတဲ့မှာယုံကြည်ခြင်းအပြည့်အဝနဲ့ဆုတောင်းတာတွေ့တော့ကျေးဇူးတော်ကြောင့်တမီးတီဗီပို့ချက်ချင်းပျောက်သွားပါတယ်အဲ့ဒါတမီးအဖေကိုပြောတဲ့ချက်အဖေကရန်ဝန်တာတာပေါ့နော်အဲ့ဒါဒါပေမဲ့တမီးကတမီးအဖေကတစ်ခုတည်းကိုပြောပြတယ်တမီးရဲ့တစ်ခါလေရလို့ရှိရင်တဲ့ဖခင်သခင်ကတဲ့ဒါပေါ့နော်ဖြစ်စေခြင်းလို့တမီးကိုပေးရအောင်တစ်ခါလေဒါဖခင်သခင်ကကြည့်ရတမီးတို့ဒီလူတိုင်းကိုတဲ့အများကြီးဒီကိုမနေခြင်းနဲ့အဲ့ဒီမပါဝင်ခြင်းနဲ့ဒီဟို situation မှာအများနဲ့ထည့်ရဲလို့ဆိုအဲ့ဖျားသခင်မှာ reason ရှိရဲတဲ့ဘာလို့ဆိုတော့ဒီဖျားသခင်တမီးတို့ဒီ complain တက်မလားဒါမှမဟုတ်ဖျားသခင်ကိုယုံကြည်ခြင်းအပြည့်အဝနဲ့ suit တောင်းမလားဆိုတော့ကြည့်ခြင်းတယ်ပေါ့နော်ဖျားသခင်တွေးခြင်းတယ်သူ့နာမည်ကိုသူ့ရဲ့သူ့ကိုယုံကြည်ခြင်းရှိလားမရှိလားဆိုတာကြည့်ခြင်းတော့ဖျားသခင်ကလည်းတမီးတို့ test လုပ်တာလည်းရှိတတ်တယ်တဲ့အဲ့ဒါနောက်ဆုံးကတော့ပေါ့နော်တမီးအဖေပြောခဲ့တဲ့စကားတခွန်းကတမီးအခုဘဝတခြားမှုတည်မမေ့ပါဘူးလို့တမီးဖေကပြောခဲ့လဲဆိုတော့တမီးတဲ့လူတိုင်းကတဲ့ဘယ်ဆင်းနေ
belu yoga ni pilih ni berzi pon ab oh belau ber medical medication ni use ni berzi belau ber ay oh siya siji ni berzi belau ber piya ni berzi ni pon crypto ya tu iraga le ber medicine mah mami le crypto ya mana crypto ya tu iraga tu biru ay number one medicine mana ay sekarang bila mian na tang biru di ni makan oh pilu sih ni yang cijin api warna dia mah crypto ya tu iraga yang ni medication.我用咩三日开到对老板面来阿哥来帮侬，阿拉等你结束了，等你亲妈进来，老苦偏开的没有钱，不要人家结束了亲妈妈。